မမပြီးတော့နောင်နောက်နေနိုင်ငံတော်သမ္မတဥတင်ကျော်ဟာအမျိုးသားစာဆိုတော်ကြီးမင်းသူဝင်နဲ့ဒေါ်ဂျီဂျီတို့ရဲ့ဒုတိယမြောက်သားဖြစ်ပြီးသူ့မှာမောင်နှမသားချင်း၃ယောက်ရှိပါတယ်။သူ့ရဲ့မောင်နှမသားချင်းတွေကတော့အကိုဦးညံစိုးနဲ့ညီမဖြစ်သူဒေါ်ထားကျော်တို့ဖြစ်ပြီးသမ္မတဥတင်ကျော်တို့မောင်နှမ၃စလုံးဟာအရင်ကမက်ဒရစ်အထက်တန်းကျောင်းယခုအာထကတိတကုံမှာပညာသင်ကြားခဲ့သူတွေဖြစ်ပါတယ်။သူကတော့ငယ်စရတော့ဟိုမက်ဒရစ်မှာတက်တာပေါ့နော်အခုတော့အာထကတိလို့ခေါ်တာပေါ့။အဲ့ဒီမှာဒေါ်စောင်းကြီးနဲ့သူကတဒန်းငယ်တာပေါ့။အဲ့ဒီမှာတည်ရင်နဲ့သူဟိုတိကြတာပေါ့တယောက်နဲ့နေတယ်ဆိုတော့ဘာပြောပြောចောင်းကြီးကဟိုတိတ်အခုလောက်ကြောမကြည့်ဘူးပေါ့နော်ဆိုတော့တယောက်နဲ့တယောက်တိကြတယ်အဲ့လောက်အဆင်ပဲရှိပါတယ်အဲ့အချိန်ကတော့စီဝါရေးတက်ကတော့မှ stats နဲ့သူကဟိုတင်းရတာပေါ့ပညာရေးဘွဲ့ကိုရတယ် bachelor ဘွဲ့ကိုရနောက် master ဘွဲ့ကိုသူယူတယ်နိုင်ငံခြားကိုသွားတာကတော့ကျွန်တော်တို့ဘွဲ့ယူဖို့တော့မဟုတ်ဘူးသင်တန်းနေပေါ့နော်ဒီ computer နဲ့ပတ်သက်သင်တန်းလို့ပါတော့အဲ့ဒါတွေကိုသူသွားတာပါသမရဥထင်ကျော်ဟာဖခင်ဖြစ်သူနိုင်ငံကျော်စာရေးဆရာကြီးမင်းသူဝင်ရဲ့စာပေအမွေကိုစက္ကန့်ရရှိခဲ့သူဖြစ်ပြီးဒလဘန်းအမည်နဲ့သူ့ဖခင်ရဲ့ဘဝအကြောင်းကိုရေးသားခဲ့ပါတယ်။စာပေလောကမှာရှိတဲ့စာရေးဆရာမိတ်ဆွေတွေကသမရဥထင်ကျော်ဟာရိုသားဖြောင့်မတ်သူအနေအေးသူလက်ပေးလက်ယူကိစ္စတွေကိုယွံမုန်းသူဖြစ်တယ်လို့ပြောကြပါတယ်။ဆရာကြီးမင်းသူဝင်မိသားစုနဲ့နှစ်ပေါင်းများစွာရင်းနှီးခဲ့သူဖြစ်တဲ့မြမသာပမော့ခဟောင်းစာရေးဆရာမောင်ခင်မင်းဒနုပြူကသမရဥထင်ကျော်မှာရိုသားဖြောင့်မတ်တစ်စီမြအကျိုးဆောင်ရွက်လို့တဲ့စိတ်ရှိတယ်ဆိုတာကိုငယ်စဉ်ကတည်းကတွေ့ရတယ်လို့ပြောပါတယ်။ဒီပုဂ္ဂိုလ်တယောက်အနေနဲ့ကျွန်တော်တို့ကဲဖြတ်လို့ရတာတော့ဟိုသူနဲ့ပေါင်းတင်ဆက်ဆံလာတဲ့သူတွင်ထင်ရှားတဲ့လက္ခဏာကတော့အင်မတန်ဟိုယူသားဖြောင့်မတ်တယ်။သူလုပ်တဲ့ဆောင်ရွက်ချက်တွေကြည့်ရတဲ့အခါမှာအင်မတန်ယူသားဖြောင့်မတ်တဲ့ပုဂ္ဂိုလ်တယောက်ဆိုတာထင်ရှားပေါ်လွင်ပါတယ်။ပြီးတော့အခုဒီလည်းသူဆောင်ရွက်နေတယ်အများအကျိုးအင်မတန်တည်ဖို့ဆောင်ရွက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ပြီးတော့လည်းအင်မတန်သူဆက်ဆံရေးအစားအေဂျင့်တင်ွေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။သူကဒီပြောရဲဆိုတဲ့အခါမှာလည်းဒီပညာရှင်တယောက်ဘီဘီသတ္တန်နဲ့ဆင်းဆင်းချင်းချင်းဟလာသူရိဆက်ဆံနဲ့ပြောရဲဆိုတဲ့အနေထားကလေးရှိတော့ဒါရီယာသူ့ကိုဘင်ကိုရေးချင်းနေလို့အဲ့လိုသုံးသပ်မိပါတယ်။သမရဥထင်ကျော်ရဲ့ဖခင်ဆရာကြီးမင်းသူဝင်ဟာကွင်းကြံကုန်းမြို့ဇာတိဘွားဖြစ်ပါတယ်။စာရေးဆရာကိုခါကွင်းကြံကုန်းကသမရဥထင်ကျော်မှာရှိတဲ့ခေါင်းအေးအေးနဲ့စစ်စစ်တေချာအောင်လှုပ်တက်တဲ့အကြီးအသေးကသမရတာဝန်ထမ်းဆောင်တဲ့အခါမှာအထောက်အကူပြုလိုက်မယ်လို့ပြောပါတယ်။ရှိုင်းမင်းသူဝင်သူ့ဖခင်ရဲ့ဒီဘဝကောက်ကြောင်းတွေကိုဒီစာအုပ်တအုပ်ထုတ်ဝေထားတာရှိပါတယ်။အဲ့ဒီရဲ့စာပေလက်ရာကိုခက်ခတ်ကြည့်ရင်လည်းဥထင်ကျော်ရဲ့အရေးသားဟာစစ်စစ်တေချာပြီးတော့တိကျမှုအပြည့်အဝရှိတယ်။အဲ့ဒါသူ့ရဲ့ဇယိုက်ပဲခင်ဗျ။နောက်တစ်ခုကသူထိတွေ့ခဲ့တဲ့နိုင်ငံရေးနဲ့စာပေအနုပညာဝန်ကျင်ကဒီအတွေ့အကြုံတွေထိတွေ့မှုတွေကဒီသူ့ရဲ့ဒီနိုင်ငံတော်သမ္မတတာဝန်ထမ်းဆောင်မှုကိုကျွန်တော်ထင်တယ်အများကြီးဟိုကဖြစ်ပါလိမ့်မယ်ဟိုအထောက်အကူပေးပါလိမ့်မယ်လို့ကျွန်တော်ထင်မြင်ပါတယ်သမ္မတဥထင်ကျော်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီစတင်တည်ထောင်သူတွေတဲကတူဖြစ်တဲ့မဆလာခက်ကဒုတိယဝန်ကြီးချုပ်တာဝန်ထမ်းဆောင်ခဲ့သူဥလင်ရဲ့သမီးလက်ရှိလွတ်တော်ကိုယ်စားလှယ်ဒေါ်ဆုစုလွင်ရဲ့ခင်မွန်းဖြစ်ပါတယ်ဒေါ်အောင်ဆန်းစုကြည်ကသူ့ရဲ့ကိုယ်စားအနေနဲ့မြန်မာနိုင်ငံကိုကောင်းမွန်အောင်ပြင်ဆင်ဆောင်ရွက်ဖို့အတွက်ဥတင်ကျော်ကိုသမ္မတတာဝန်များပေးခဲ့သလားဆိုတာကိုတွေးထင်မိတယ်လို့အကိုပြစ်သူဦးညံစုကပြောပါတယ်။ဒေါ်စုကအကျဉ်းကျနေတဲ့အချိန်ပေါ့နော်။အဲ့ဒီအချိန်မှာလဲသူ့ကိုဟိုမှာအိမ်ပြင်တာတို့လိုအပ်တဲ့ဟာအလုံးပေါ့နော်။ channel ရသန်းချင်းပါညာလူရွေးတာအစသူ့ကိုတာဝန်ပေးတာကြီးသူကလှုပ်တယ်ပေါ့။အဲ့လိုလှုပ်တာလဲသူကနောက်ွယ်ရနေပဲသူများတွေတင်ပြီးတော့သူလှုပ်ခိုင်းတာပါပဲ။ဆိုတော့အခုလဲပဲအဲမြေရေအရာဆိုရင်ကျွန်တော်အိမ်ပြည့်ကြီးတွေကိုဝင်ရတော့ဗောဗျာအိမ်ပြည့်ကြီးကိုပြင်ပေးပါလို့ပြောတာဗောအဲ့တော့အိမ်ပြည့်ကြီးကိုကောင်းကောင်းမွန်ကြီးဖြစ်အောင်လုပ်ဖို့ဟာပထမနည်းနည်းတော့ပြင်အောင်အောက်ခြေလေးတွေပြင်ဟိုလေးတွေပြင်ရမယ်ပြင်ရမှဟာတွေကတော့တော်တော်များတယ်များတော့ပြင်ရင်းနဲ့ဖြည်းဖြည်းနဲ့ကျွန်တော်ထင်တယ်အိမ်ကောင်းကြီးဖြစ်သွားမှာပါလာမယ့်သတင်းပတ်ထဲမှာအတီးပြုတ်ပြီးတဲ့ဝင်ကြီးဌာန22ခုအတွက်ဝင်ကြီးအမည်စင်းတွေကိုလှစ်တော်ကိုတင်ပြတော့မှာဖြစ်တယ်လို့အေပီလာတရက်နေ့ကစပြီးဥထင်ကျော်ဟာနိုင်ငံတော်သမ္မတယာရုတာဝန်ကိုစတင်ထမ်းဆောင်ရတော့မှာဖြစ်ပါတယ်ခင်ဗျာ။